အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာကြီးကိုပိုက်ရေးသားခဲ့တဲ့ကြားသေးကိုဘသူအသက်သွင်းတယ်လဲဆိုတော့တော်ရင်စွန်စားကန်ဇက်လန်းလေးကိုအစာဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝဆန်းကျဲအတန်ထွက်ဇက်လန်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel လေးကို Subscribe နှိပ်ပြီးအားပေးခဲ့ကြပါဦးနော်ပကိုးရုံမတောင်ချိန်မှာရှိတဲ့မီးလောင်ကုန်ကြေးရွာထိပ်ကတုတ်တန်ဟာညတကောင်အချိန်ဖြစ်ပေမဲ့လအလင်းရောင်ကြောင့်တဲကွဲစွာမြင်နေရပါတယ်။ပျက်စီးယိုယွင်းလျက်ရှိတဲ့အုပ်ကူတွေကျိုးပဲ့ရိုင်နေနေတဲ့ကပီးမှတ်တိုင်တွေနဲ့လက်လက်ဆက်ဆက်မြေပုံတွေဟာနွမ်းလျှပျက်စီးနေပြီးတော့ပန်းခွေအချို့လဲတုတ်တန်ဤသဘာဝအလှကိုခလစ်ဟပြသလိုမြင်နေရပါတယ်။လေပြေတစ်ချက်တိုက်ခတ်သည့်အတွက်ကြောင့်ထွက်ပေါ်လာတဲ့အပုပ်နဲ့ဟာကြက်သီးမှွေးညင်းထလောက်ပါပြီတဲ့။တင်တိုင်းလေးမှာရှိတဲ့တရဏံကုံတင်ရန်ဆောက်လုပ်ထားတဲ့ဇရက်ငယ်တဆောင်ဟာလေယူရင်းရိမ့်ရိုင်လျက်ရှိနေပြီဖြစ်ပါတယ်။သွတ်မိုးတို့ဟာလန်ဒီကလန်ချိုက်ဒီကချိုက်ပေါက်ဒီကပေါက်နဲ့သွတ်ရောင်ပင်ပျောက်လို့မဲညစ်တန်ကြီးတက်လျက်ရှိနေပါတယ်။လေတိုက်ခိုက်မှုကြောင့်အမိုးသွတ်နဲ့ဇရက်အနီးကပ်ပြီးပေါက်နေတဲ့ကိုကိုပင်အိုရဲ့ဂိုင်းဖြားပုတ်တိုက်မှုတို့ဟာတကြီးကြီးအတန်ကိုဖြစ်ပေါ်စေပြီးတိတ်ဆိတ်တဲ့ညမှာဒီလိုအတန်ဖြစ်ပေါ်လာရခြင်းကြောင့်အသေးတုံရင်ခုန်ွယ်ဖြစ်ပါတယ်။ဒီကြားထဲမှာပင်ကုတ်ကူထက်ကအကိုင်းချောက်ဖျားမှာနားနေတဲ့ငှက်ဆိုးတကောင်ကလည်းကေခနဲအော်မြည်ပြီးတော့ရုတ်တရက်အရှိန်ယူထပြန်သွားတဲ့အတွက်သူ့ငှက်နားနေတဲ့ပင်ကိုင်းချောက်ဟာကျိုးပြီးတော့ဇရက်သွတ်အမိုးပေါ်ကိုပြုတ်ကျပါတယ်။ဒီလိုပြုတ်ကျတဲ့အတန်ဟာနှလုံးလေဟမတက်ထိတ်လန့်စပွဲဖြစ်ပါတော့တယ်။ကိုပိုင်ဒီညဒီကောင်ကြီးလာပါမလားဗျာ။ကောင်ရံအောင်ကြော်နေပြီလင်းမြင့်နိုင်ကတိုးညင်းစွာနဲ့ပြောလာတယ်လို့ရွာလူကြီးဦးစာမဏိကလည်းဆရာလေးဒီလောက်ညှိနှက်နေမှာတော့လာမယ်တော့မထင်ဘူးဗျကျုပ်တို့တအားအိတ်ချင်နေပြီဒီလိုပြောလာပါလေကိုလင်းကလည်းဗျာဒီလိုတော်ဝါဒီအချောင်းကောင်းကောင်းသိနေပြီပဲကိုဒီကောင်ကြီးလာကိုလာမှာပါတဲကြီးခံပြီးတော့ဆက်ဆောင်ကြပါဗျတညရဲဒုက္ခခံလိုက်ရုံနဲ့ကိစ္စပြက်လိမ့်မယ်ဒါမှမဟုတ်ရင်နောက်နေ့ညတွေဆက်လာနေရအောင်ပါဒါလည်းဟုတ်တာပဲဗျာကျွန်တော်တို့အမှန်အမဲစိတ်ညစ်နေပြီ။ဘာလဲ။ကိုလင်းကကြောက်လို့လား။ကျွန်တော်ကနောက်ပြောင်လူစိတ်နဲ့လင်းမြင့်လှိုင်ကိုမေးလိုက်ပါတယ်။ကြောက်တာတော့မကြောက်ဘူးပေါ့ဗျ။ဒါပေမဲ့အနတ်အသက်ကမကောင်းဘူးပြု။ဒီကြားထဲကျွန်တော်တို့နေရာရွေးမှားခဲ့ကြလို့စိတ်ကမတတိဘူးဖြစ်နေတယ်။ထို့ကဲ့သို့လင်းမြင့်လှိုင်ပြောလေပြောစရာပင်ဖြစ်ပါတယ်။ကျွန်တော်တို့နေရာယူမှားခဲ့သည်မှန်ပေမဲ့ထိုနေရာဟာကျွန်တော်တို့အတွက်တော့အသင့်တော်ဆုံးနေရာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီတုတ်တန်အတွင်းရှိជីជីမမအုတ်ကူဆိုလို့ထိုအုတ်ကူပဲရှိလို့ပါပဲလူ၃ယောက်ထိုင်နေရင်ကောင်းကောင်းလုံခြုံသည့်နေရာဖြစ်ပေမဲ့ဒီအုတ်ကူပိုင်ရှင်ဟာမီးလောင်ကုန်ကြီးရွာကအထင်ကရပုတ်ကူကြီးတအူးရဲ့တမီးဖြစ်ပါတယ်ထိုတငယ်မဟာမီးဖွားရင်နဲ့မီးတွင်ထဲမှာပင်အစိမ့်တွေကွဲလွန်ခဲ့ပြီးဖြစ်ပါတယ်အချိန်နေရကြာခဲ့ပြီးဖြစ်တဲ့အတွက်အုတ်ကူဟာဒိုးလိုပြောက်ပေါက်လျက်ရှိပါတယ်အုတ်ကူပေါ်မှာတော့တစ်ပင်ငယ်များပေါက်ရောက်နေကြပြီးအုတ်ကူဟာဂလိုင်ပေါက်ပင်ဖြစ်လို့နေပါပြီထိုဂလိုင်းပေါက်အတွင်းရှိအစိမ့်ဒီမရဲ့ရုပ်ကျွင်းဖြစ်ကျိုးပဲ့ပျက်စီးနေတဲ့ခြေသလုံးရုပ်နဲ့တချမ်းပဲ့ဥကောင်းကွန်သာလင်ရှိနေပါတော့တယ်။အဲ့ဒီဂလိုင်းပေါက်လေးနားမှာကျွန်တော်တို့ကနေရာယူမိရတာဖြစ်ခဲ့ပါပြီ။တကယ်တော့လေထိုမြင်ကွင်းဟာထိတ်လန့်ပွဲမဟုတ်လို့ပြောရပေမယ့်အဝေးကလွင့်ပြန်လာတဲ့အပုပ်နဲ့ငှက်ဆိုးထိုးတန်ခွေးဥတန်တို့ဟာမြင်ရသူကိုထိတ်လန့်စေဖို့ပံပိုးလှုပ်ဆော်ပေးနေတယ်လို့ဖြစ်နေပါတော့တယ်။ဒါကြောင့်လေလင်းမြင့်လှိုင်ကိုကြည့်ရတာတော်တော်ကိုစိတ်ညစ်နေပုံပေါက်ပါတယ်။ပေးတတ်နိုင်မှမလဲကျွန်တော်တို့ရဲ့ပြင့်မှတ်နေရဟာယခုကျွန်တော်တို့ယူထားတဲ့နေရာနဲ့ဆိုရင်အလွန်မဲတင့်လျော်တဲ့နေရာဖြစ်နေတဲ့အတွက်တညတာသဲကြီးခံလိုက်ရင်တော့စောင့်ရကြိုနှက်ပေးလိမ့်မည်ဖြစ်ပါတော့တယ်ဒီလိုနဲ့ပဲတစားတစားအချိန်တွေကုန်ခဲ့ပါပြီ၃ယောက်သားစကားမပြောဖြစ်အတွေးကိုစီနဲ့ရှိနေကြပါတယ်ဒါပေမဲ့လည်း၃ယောက်လုံးဟာပြင့်မှတ်ရှိရာကိုသာမမိတ်မတုံကြည့်နေကြပါတယ်ကျွန်တော်တို့ရဲ့ပြင့်မှတ်နေရမှာတော့နွားတေတကောင်ရှိပြီးနွားရဲ့မျက်နှာကိုတနခါတူတူပင်ပင်လိမ့်ကြံထားပါတယ်ပြီးတဲ့နောက်မှာဥကျုံနှစ်ဖက်တွင်ခေါင်ရမ်းပန်းနှစ်ပွင့်ကိုပူးချီထားပြီးထိုနွားတွေရဲ့ဝမ်းပိုက်ဟာလည်းပေါက်ကွဲလျက်ရှိပြီးတော့ဥတွေဟာအပြင်သို့ရှန်ထွက်နေပါတယ်ထိုနေရာတစ်ဝိုက်မှာရင်မဲကြီးတွေအုံဖွဲ့ပြီးတော့နှာခေါင်းပေါက်နဲ့နားပေါက်အတွင်းကိုလည်းပရွက်နီကောင်တို့ကတက်ချီလို့ဝင်ထွက်သမှုပြုနေပါတယ်မင်းညားကြားတကောင်ဟာအဲ့ဒီနွားကိုရွာထိပ်ရှိတကြီးအိမ်ခြံဝင်းအတွင်းကနေဝင်ရောက်ကြိုက်ဆွဲခေါ်ပြီးတုတ်တန်အတွင်အသေးကြိုက်တက်ပြီးတော့ဦးအသေးတို့ကိုထုတ်ယူစားနေစင်ပါပဲ။ရွာသားတို့ရဲ့ညာတန်ပေးချောက်လန့်မှုကြောင့်ကြားကထွက်ပြေးသွားခဲ့ပါတယ်။သူတ
ထိုနွားဟာကြားဆွဲခံလိုက်ရတာနဲ့တကြီးလေကျွန်တော်နဲ့လင်းမြလှိုင်ကိုလူကြုံဖြင့်လာရောက်အကြောင်းကြားခဲ့ပါတယ်။ဒါကြောင့်မို့အတင့်ရဲတဲ့ကြားကိုတုတ်ပင်ရန်ဆိုပြီးကျွန်တော်တို့လည်းယခုကဲ့သို့ရောက်ရှိနေခြင်းပဲဖြစ်ပါတော့တယ်။ကြားလို့မိသည်ဟာသူတို့ကြိုက်ဖြတ်တက်ဖြတ်ခဲ့သောတရဝါတကောင်ကိုလက်တလော့ဦးအသေးဝန်းသွင်းသားတို့ကိုကြိုက်စားပြီးတဲ့နောက်နောက်နေ့များမှာတော့ပုတ်စားပြုတ်ပြီးဖြစ်တဲ့အသားတို့ကိုမလွဲမသွေလာရောက်စားတော့တဲ့အလေအကျင့်ရှိတတ်ပါတယ်။ဒါကိုကျွန်တော်တို့ကလည်းသိထားခဲ့ပြီးဖြစ်ပါတယ်။တို့ရှိစင်မှာပဲအဝေးကနေခွေးဥတန်တို့ကိုကြားရပြီဖြစ်ပါတယ်။ရွာအတင်းမှာရှိတဲ့ခွေးတို့ရဲ့ဥတန်ပဲ။ဒီလိုဆိုရင်ကျွန်တော်တို့စောင့်ကြည့်နေတဲ့ကြားဟာရွာတုတ်တန်အနီးကိုရောက်လာပြီဖြစ်ပါတော့တယ်။ခွေးတို့ဟာကြားတော်ဝါကိုလွန်မင်းစွာကြောက်တတ်ပါတယ်။လေအထက်ကနေပြန့်လွင့်လာတဲ့ကြားအနံ့ကိုရတာနဲ့ဖင်တုံအောင်ကြောက်လန့်တတ်ကြပါတယ်။ကိုလင်းသတိရှိပါစေဗျာ။ဟုတ်တယ်ကိုပိုက်ဒီကောင်ကြီးလာတော့မယ်။ကျွန်တော်တို့နှစ်ယောက်သားတနက်မောင်းကိုတင်လိုက်ပါတယ်။တို့ရှိစင်မှာကျွန်တော်ရဲ့ခြေတလုံးကနေအေးကနေဖြစ်သွားတဲ့အတွက်ကျွန်တော်လဲအားကနေလန့်အောင်မိပါတယ်။ချက်ချင်းပဲခြေတလုံးကိုငုံကြည့်လိုက်တော့အုတ်ကူကလိုင်းအတွင်းကနေတိုးထွက်လာတဲ့ငရှင်ပားမွေးကြီးတကောင်ဟာကျွန်တော်ရဲ့ခြေတလုံးသားကိုပုတ်တက်ပြီးအပြင်ကိုလူးလွန်ထွက်လာခြင်းပဲဖြစ်ပါတယ်။ရုပ်တရက်ခန်းစားလိုက်ရတဲ့အတိအကျောင်းရှက်တော့တာနဲ့ထိုငရှင်ကောင်ကိုတနက်တင်ဖြင့်ထုရိုက်တတ်လိုက်ပါတယ်။ကိုပိုက်ကလည်းဗျာလန့်တိုင်ရန်ကောဟိုအကောင်ကြီးလာတော့မေးဗျာအတန်မထွက်စေနဲ့လေ။ဒီဗျာကိုလင်း sorry ပဲကျွန်တော်လဲရုပ်တရက်မှုလမ်းဖြတ်သွားပြီလို့ပါလင်းမြင့်လှိုင်ကျင်းနဲ့အောင်ကျွန်တော်ကတောင်းပန်စကားဆူလိုက်ရပါတယ်ဘာကြောင့်လဲဆိုတော့လင်းမြင့်လှိုင်ဟာဒီလိုနေရာမျိုးမှာကြာရှည်နေလို့ဟန်မရှိတဲ့အတွက်ကြောင့်ပါပဲဒါကြောင့်မို့ကုလုပ်ငန်းမြန်မြန်ပြီးရင်တော့ထိုနေရာကနေထွက်ခွာကြရမယ့်အခွင့်အရေးကိုလက်လွတ်ဆုံးရှုံးသွားမှာကြောက်တဲ့အတွက်ယခုကဲ့သို့ကျွန်တော်ကိုအပြင့်တင်ပြောလာခြင်းပဲဖြစ်ပါတယ်ဟောဟိုတော့ဆက်မှာကြည့်လာပြီထင်တယ်ဦးစာမဏီကတူတူကပ်ပြောပါတယ်လေပြင်းတစ်ချက်ခပ်ပြင်းပြင်းရိုက်ခတ်လာခြင်းကြောင့်ကြားကောင်ရဲ့ကိုသိန်းရက်နဲ့ပုတ်အပ်အပ်ဆူးဆူးအနံ့တစ်ခုကကျွန်တော်တို့ထံကိုလွင့်ပြန်လာပါလေ။လာရောင်ဖြင့်မြင်လိုက်ရတဲ့ကြားကောင်ဟာတောဆက်တနေရာကနေပြီးတော့ဘေးဘီတဝိုက်ငယ်ဆောင်ကြည့်နေပါလေ။သူ့မှာအနေရရှိနိုင်မရှိနိုင်စူးစမ်းနေခြင်းပဲဖြစ်ပါလေ။အတန်ကြာလီမှပဲခရူးခရူးရဲ့လို့ခေါင်းကိုမော့ပါဇက်ကိုဖျဲအော်ရင်ဥကောင်းကိုခါရမ်းနေပါလေ။ပြီးတော့မှနွားတီရှိရာကိုတလှမ်းချင်းလှမ်းလာနေပါတော့တယ်။နွားတီနေရာနဲ့ကျွန်တော်တို့ရှိတဲ့နေရာဟာဂိုင်း90ခန်းလောက်တော့ရှိပါလိမ့်မယ်။ကျွန်တော်ရဲ့တနက်ပြောင်ကိုအုတ်ကူပေါ်ပေါက်နေတဲ့တစ်ပင်ငယ်ရဲ့ကိုင်းရင်လေးတစ်ခုကြားမှာတေချာတင်ပြီးတော့ပြက်မှတ်ကိုအသေးချိန်ထားပါလေ။လင်းမြင့်လှိုင်ကတော့အုတ်ကူပေါ်မှာသူ့ရဲ့တနက်ပြောင်ကိုမေးတင်ပြီးပြက်မှတ်ကိုအသင့်ချိန်ထားပြီးဖြစ်ပါတယ်။ကိုလင်းဒီကောင်ကြီးကသူ့အစာနာရောက်ပြီးအစာကိုမဲပြီးစားနေတဲ့အချိန်မှာပြစ်ကြဆိုဗျာ။ဟုတ်တယ်ကိုပိုက်အဲ့ဒါပူသေးကြတယ်ကြားကောင်ဟာသူ့ရဲ့အစာနွားတေကောင်နားရောက်တဲ့အခါမှာတော့ကျွန်တော်တို့ပြင်ဆင်ထားတဲ့နွားမျက်နှာကိုတေချာစူးစိုက်ကြည့်နေပါတယ်။ပြီးတော့ဘေးဘီကိုလည်းငယ်ဆောင်ကြည့်လိုက်ပါသေးတယ်။ကျွန်တော်ရဲ့စိတ်ထဲမှာတော့ကျွန်တော်တို့ရှိနေတာကိုဒီကြားကောင်သိသွားလိမ့်မလားလို့စိုးရိမ်မိပါတယ်။ဒါပေမဲ့ကြားဟာသင်္ကာမကင်းမဖြစ်ပဲတစ်ဖက်ကိုခေါင်းပြန်လှည့်သွားပြန်ပါတယ်။မောင်းနှံခလုတ်ပေါ်မှာကျွန်တော်ရဲ့လက်ညှိုးကလေးကိုကွေးညှို့လိုက်တာနဲ့ဒိန်းကနေပြင်းထန်တဲ့ရန်အားပေါက်ကွဲတဲ့နဲ့အတူကြားကြီးရဲ့ခေါင်းဟာငိုက်ခနဲရှေ့ကိုထိုးကျသွားပါတယ်။မရှိမနှောင်းမှာပဲလင်းမြင့်လှိုင်ရဲ့တနက်ပြောင်းဝကနေပြီးကြည်ဘူးတောင်ဟာလဲပောက်ကွဲတန်တဲ့အတူကြားကောင်ရဲ့ဝမ်းပိုက်အတွင်ကိုထိုးဖောက်ဝင်ရောက်သွားပါတော့တယ်။ကြားဟာတစောင်းလဲနေသည့်ကြားကနေလူးလဲထရန်စူးစမ်းနေတဲ့အတွက်ကျွန်တော်လဲနောက်ထပ်ကြည်တောင်ပြစ်လွတ်လိုက်ပြန်ပါတယ်။ဒီတစ်ခါပြစ်လွတ်လိုက်တဲ့ကြည်ဟာကြားကောင်ရဲ့နှလုံးသားနေရာသူဖြစ်ပါတယ်။ကိုင်90အကွာဝေးပြစ်မှတ်ကိုမလွတ်တန်းပြက်နိုင်တဲ့ကျွန်တော်ရဲ့စွမ်းရည်ကိုကျွန်တော်ယုံပါတယ်။ကြားကောင်လဲဒီနောက်မှာတဖြည်းဖြည်းငြိမ်သက်သွားပါတော့တယ်။ဒီတော့မှပဲကျွန်တော်တို့ဟာထူချားတီရဲ့အနာကိုတွားလိုက်ပါတယ်။သုံးယောက်သားလဲထူချားတီကိုတေချာစွာစူးစိုက်ကြည့်လိုက်ပါတယ်။လုံးဝစိတ်ချရပြီဖြစ်တာမို့မနှက်မှပဲထူချားတီကိုရွာသားတို့အားလာရောက်ယူငင်ခိုင်းရမည်ဖြစ်ပါတော့တယ်။အချိန်ကတော့မနှက်3နာရီထိုးလို့ပြီးအိတ်ကလည်းအိတ်ချင်နေကြပြီမို့ရွာထိပ်မှာရှိတဲ့တကြီးဦးစာမဏီအိမ်ကိုပြန်ခဲ့ကြပါတယ်။ခြေပြက်လက်ပြက်နဲ့ကြမ်းကင်းပေါ်လှဲချလိုက်ပင်မဲ့လဲအတော်နဲ့တော့အိတ်ရီမပြော။သုံးတန်အတွင်းကမြင်ကွင်းတို့ဟာမျက်စိတွေထင်ဟပ်လာပါတယ်။ဒါအပြင်ကိုတုတ်တန်ကအနှံ့အသက်တို့ကလည်းကျွန်တော်တို့နဲ့အတူကပ်ပါလာသည်နှင့်ဖြစ်ရပြန်ပါသေးတယ်။ဒါကြောင့်မို့လင်းမြင့်လှိုင်ထံကနေဝီစကီပလင်းကိုတောင်းလိုက်ပြီးတော့အယောအနှော့မပြူတော့ပဲတကြိုက်မောချလိုက်ပါတယ်။လင်းမြင့်လှိုင်သည်လည်းကျွန်တော်နှံပင်ဖြစ်ပါတယ်။တတရအချိန်ထိမောတောက်ပြီးတာနဲ့မကြမီအချိန်လေးအတွင်းမှာဘာမှမသိပဲမိမျောအိပ်ပျော်သွားပါတော့တယ်။ဆရာလေးထားကြပါဦးဗျာ။ဘလောက်ကြာကြာကျွန်တော်တို့အိပ်ပျော်နေရတော့မသိတကြီးဥစာမဏီကလာရောက်လှုပ်နှိုးလေမှာပဲအိယာကနိုးလာရပါတယ်။ဘာဖြစ်တာရောတကြီးရဲ့။အ
အေးမောရတဲ့တဲ့ဖြင့်အိမ်မုံစုံမွားဖြင့်မေးလိုက်ပါတယ်။ဘာဖြစ်ရမှာတော့ညကပြည့်တဲ့ကြာမရှိတော့ဘူး။အာမဖြစ်နိုင်တာပဲ။ဟုတ်တယ်ဆရာလေးရဲ့ဒီမနေ့ကျွန်တော်ရွာသားတွေခေါ်ပြီးတော့သွားတည်ဖို့လုပ်တာပဲ။ဟိုရောက်တော့ကြားတယ်ရမရှိတော့ဘူးဗျ။တကြီးဦးစာမကြီးရဲ့စကားကြောင့်ကျွန်တော်တစ်ချက်စဉ်းစားမိပြီးပြောလိုက်ပါတယ်။ဟောဗျာတကြီးရင်ချားရွာသားတွေကဥကောင်တည်သွားကြတာနေမှာ
ယ်အဲ့ဒီစွမ်းရောင်အားဆိုတာလေဒီရွာနဲ့၄မိုင်လောက်မှရှိတာဒါဖြင့်ကျွန်တော်လည်းစဉ်းစားမရဖြစ်နေပါပြီညကအသေးချာကြည့်ခဲ့တာပဲကြားဟာတည်နေခဲ့ပြီဖြစ်ပါတယ်ဘယ်လိုလုပ်များကြားကောင်ကြီးကပျောက်သွားရတာလဲကဲလာဗျာဒါဖြင့်အဲ့ဒီနေရာကိုသွားကြည့်ကြရအောင်ကျွန်တော်လည်းမျက်နှာတော့မသိတော့ပဲတနက်ကိုဆွဲယူပြီးထွက်ခဲ့ပါတယ်ဆရာလင်းရောခေါ်မသွားဘူးလားဒကြီးကကျွန်တော်အားနောက်မှလှမ်းမိလာပါတယ်။ကျွန်တော်နိုးနေပါတယ်ဗျ။လိုက်ပါပေါ့။ကျွန်တော်ဘာမှပြန်မပြောနိုင်ဘူး။လေးမြင့်လှိုင်လေသူ့တနက်ကိုဆွဲကင်ပြီးလှမ်းអော်ပြောလို့လိုက်ခဲ့ပါတယ်။ဒီလိုနဲ့ပဲညကကြားកောင်းတွေရှိရာကိုကျွန်တော်တို့ရောက်လာပါတယ်။ထူးဆန်းလိုက်တာဗျာ။ကိုးတောင်နီးနီးရှိတဲ့ကြားកောင်းကြီးဘယ်ရောက်သွားပါလဲ။တခြားသူတွေလာရောက်ပြီးထမ်းယူသွားကြတဲ့အရေးအယံလည်းမတွေ့။ထိုအနည်းတစ်ဝိုက်လူချေရာဟူ၍လေကျွန်တော်တို့နှစ်ယောက်ရဲ့တောစီဖနက်ရာနဲ့တကြီးဥစာမဏီရဲ့တထွားခဲခန့်ရှိတဲ့ဗလာချေရာတို့သာရှိပါတယ်။အခြားချေရာများလည်းမရှိ။ဒီထက်ကိုပိုပြီးထူးခြားတာကကြားကြီးမသိပဲထထွက်သွားခြင်းလည်းမဖြစ်နိုင်ပေ။ဘာကြောင့်လဲဆိုတော့ညကကြားကောင်ရဲ့တောဆက်ကနေဒီနေရာကိုလာတဲ့လာရောက်သောချေရာသာရှိပြီးအပြန်ချေရာကိုတော့လကောင်းအခြားတနေရာကိုထွက်သွားတဲ့ကြားရဲ့ချေရာကိုတော့လကောင်းလုံးဝမတွေ့ရပေ။တောနဲ့ထဲမှာဆိုရင်တော့လေဒါဟာတောချောက်ခြင်းဖြစ်နိုင်ပေမယ့်ယခုကတော့ရွာထိပ်တုတ်တံမှာဖြစ်နေခြင်းကြောင့်အံအိုးဖွေရာဖြစ်နေပါတော့တယ်။ကဲဗျာဟိုတောဆက်ဘက်ကိုသွားကြည့်ကြစို့။ကျွန်တော်ကသူ့ပြောလိုက်ပြီးရှေ့ကနေဥဆောင်ထွက်ခဲ့ပါတယ်။တောဆက်တစ်ဝိုက်မှာတော့ဘာမှထူးခြားမှုမတွေ့ရပေ။ဒါကြောင့်လဲကျွန်တော်တို့ဟာတောအုပ်အတွင်းကိုဝင်ခဲ့ပါတယ်။ဟာ?တောဆက်ကနေတောအုပ်အတွင်းကိုတိတ်မဝင်ရ။ခြုံတွေများထူထက်ပေါက်ရောက်နေတဲ့တနုံတော်ကြီးအတွင်းမှာကြားသေးကောင်ကြီးကိုတွေ့လိုက်ရပါတယ်။ညကမြင်ခဲ့ရတဲ့ပုံစံအတိုင်းတထက်သေးပါပဲ။ဖတ်ဒီဒါဘလို့ဖြစ်ရတာတော့ဗျာအဲအော်လုံးလို့ကျွန်တော်ကထူထူမေးလိုက်ပါတယ်ကြားကောင်ဟာသူ့ကိုယ်သူတရေတရံဖြင့်ရှောက်လာခြင်းမဟုတ်အခြားလူများလည်းထမ်းပူလာခြင်းမဟုတ်ပဲဒီနေရာကိုဘယ်အတွက်ကြောင့်ရောက်လာရပါသလဲပြောနိုင်တာတခုတော့ရှိပါတယ်ဒါကလည်းစာဖတ်ပရိသတ်တို့လက်ခံနိုင်ခြင်းရှိခြင်းမှရှိမိဖြစ်ပေမဲ့လေထိုကိစ္စမျိုးမှလွယ်ပြီးအခြားပြောစရာအကြောင်းလဲလုံးဝမရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်ကျွန်တော်ကိုယ်တွေ့ရတော့ထိုကြားတွေကိုမကောင်းဆိုးဝါးဝင်ပူးခဲ့ခြင်းမှလွယ်လို့အချားတော့ဘာမှမဖြစ်နိုင်တော့ပြီ။ဟုတ်ကဲ့ပါခင်ဗျ။ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။